အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေခုကျွန်တော်ဝေမျှချင်တာတစ်ခုကတော့ဖုန်းနဲ့ video editing လုပ်ချင်တဲ့သူတွေအားလုံးအတွက်မရှိမဖြစ်နဲ့မတိမဖြစ်လိုအပ်တဲ့ software application pro version များ၄ခုအကြောင်းကိုကျွန်တော်ဝေမျှချင်ပါတယ်အဲ့ဒီထဲမှာကျွန်တော်ဝေမျှသွားမယ့် application များကတော့ဒီမှာVN ဆိုတဲ့ဟာနဲ့ Canva ဆိုတဲ့ဟာနဲ့ KineMaster ဆိုတဲ့ဟာနဲ့ Poster Maker ဆိုတာကျွန်တော်ဝေမျှချင်ပါတယ်ပထမဆုံးဒီ application ၄ခုအကြောင်းကိုကျွန်တော်ပြောပြပါမယ်အရင်ဆုံး VN ကြတော့သူကြတော့ 4K အထိကို export လုပ်လို့ရတယ်ပြီးတော့ဒီအရာက video editing software ဖြစ်ပါတယ်အရင်ပဲအသုံးဝင်တယ်ပြီးတော့ resolution ကောင်းကောင်းနဲ့လည်းexport လုပ်ပြီးတယ် editing လုပ်တဲ့ချိန် editing လုပ်တဲ့ချိန်မှာလည်းအရင်ပဲရှင်းပြပါတယ်ပြီးတော့ Canva ကျတော့ဘာအတွက်သုံးလဲရှင်တော့အသုံးများလဲရှင်တော့ Facebook မှာ Facebook မှာဓာတ်ပုံလှလှလေးနဲ့ဂျောင်းရတင်မလား post တင်မလား no more in video clip tutorial နဲ့ second point video clip tutorial များကို post တင်မလားရတယ်ပြီးတော့အထူးသဖြင့် work presenterpresentation လုပ်ရတဲ့သူများအတွက်အရင်ပဲအသုံးဝင်ပါတယ်မိမိဖုန်းမှာဒီအကယ်၍ဒီ Canva ကိုအသုံးပြုပြီး editing လုပ်လို့မပြီးခဲ့ရင်လေမိမိရဲ့ email နဲ့ချိန်ထားရင်တော့ computer ထဲမှာကိုလုပ်ထားတဲ့အရာမပြီးပြတဲ့အလုပ်ကို computer ထဲမှာ set လုပ်လို့လည်းရတယ် computer ထဲမှာလုပ်ရင်တော့ view ကျကျနဲ့လုပ်လို့ရတော့ပို့ပြီးတော့အဆင်ပြေပါတယ်ပြီးတော့PowerPoint ဒီက free နဲ့ပြထားတယ်ကိုလိုချင်တဲ့ template ကိုရွေးမယ် download လုပ်မယ်တခုရှိတာကြတော့ Canva ဆိုတဲ့ Watermark ရှိတဲ့အနေအထားပုံလေးကိုရှိခဲ့ရင်အဲ့ဒီအိတ်ကောင်လေးကို application ထဲမှာ delete လုပ်ပြီးတော့ template ကြတော့အကုန်လုံးက free နဲ့အသုံးလုပ်ရတာဖြစ်ပါတယ်အရင်ပဲအရှင်းပြပါတယ်ဒါပေမဲ့ဟိုကိုက pro line သွားချင်တော့လရှင်ကြီးနဲ့ဝယ်မလားနှောင်းဝင်နဲ့နှစ်ရှင်နဲ့ဝယ်မလားဝယ်လို့ရပါတယ်you အတွက်ရှင်တော့ဂျောင်ညာအတွက်ရှင်တော့အရင်ပဲရှင်ပြပါတယ်ငွေပေးပြီးဝယ်เสียလဲမလို့ဘူးပြီးတော့ game master ကျတော့တိရတူထက်မတိရတူအပူနေပါလိမ့်မယ်အလုံးတိပိတာဖြစ်ပါတယ်ဒါပေမဲ့ကိုတုံးနေတဲ့ game master က watermark ပါခဲ့ရင်ကျွန်တော်ရဲ့ checks book မှာကျွန်တော်ကိုဖုန်း application အတွက် pro version ရရမယ်ပြီးတော့watermark လုံးဝမရှိရှိရဘူး free နဲ့ကျွန်တော်လုပ်ပြီးလို့ရတယ်လိုအပ်တဲ့သူများ checks box ထဲမှာဖြစ်ဖြစ် comment ထဲမှာပဲဖြစ်ဖြစ်လာပြီးတော့ဆက်သွယ်လို့ရတယ်เนาะပြီးတော့ poster maker ကျတော့ဘာနဲ့တူလဲဆိုတော့ canva နဲ့လဲ poster maker ကျတော့ canva နဲ့လဲနည်းနည်းခက်စင်စင်ဒါပေမဲ့ poster maker မှာကျတော့ဘာအတာချက်ရှိလဲဆိုတော့ကိုယ့်ရဲ့ edit လုပ်ထားတဲ့ poster တွေကို facebook မှာ posting လုပ်မလားဓာတ်ပုံ editbackground လှလှလေးနဲ့ဘယ်လိုပြောမလဲ from လှလှလေးနဲ့လုပ်မယ်ရှင်ကြောင်ရတင်မလား post တင်မလား advertising တင်မလားအကုန်လုံးလုပ်လို့ရတယ် poster maker ဘာအတာချက်ရှိလဲဆိုတော့သူက site ကကိုကြိုက်တလို့ပြင်ဆင်လုပ်ရတယ်ခြုံချဲလုပ်ရတယ် canva မှာကျတော့ဘာဖြစ်လို့ canva မှာကျတော့ပိတ်ဆံပြီးမှပဲလုပ်လို့ရတယ်ကဲဒါရှင်ကျွန်တော်တို့ခုအချင်းစီသွားမယ်နော်ပထမအဆုံး vn ကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ဖွင့်မယ်တန်းပေါ်လာပြီကိုကဘာတပုံထည့်မလဲ new project မှာသွားမယ်တပုံ video clip ယူထားမယ်နော်ကို edit လုပ်ချင်တဲ့နေရာလေးကိုဒီလိုလုပ်ပြီးတော့တခုကောင်းတာကဒီနေရာလေးကိုကျွန်တော်ကဖြတ်မယ်ဆိုရင်ဒီလိုဖြတ်မယ်ပြီးတော့ဒီနေရာလေးမှာပြန်ဖြတ်မယ်အလေကောင်လေးကို delete လုပ်မယ်ဆိုရင်တန်းပြီးတော့သူ့အနေနဲ့သူချိန်ဆက်သွားတယ် game master မှာကျတော့အဲ့လိုမျိုးပြန်မရပြန်ဘူးကိုကြိုက်တဲ့နေရာလေးမှာ split လုပ်လို့ရတယ်နော် edit လုပ် delete လုပ်ရင်ကျွန်တော်အကုန်လုံးကအကူကသူ့အတူ auto လေးနဲ့ပေါင်းဆက်သွားတယ်အဲ့ဒါတခုကကောင်းတာကောင်းတဲ့အချက်ကတခုပြီးတော့ဒီနေရာမှာအပေါ်ဆုံးမှာ voice လာမယ်လား no more ရင်ကိုထည့်ချင်တဲ့ audio လာမယ်ထည့်လို့ရတယ်ပြီးတော့ဒီနေရာမှာကျတော့ကိုရေးချင်တဲ့စာ design ထည့်လို့ရတယ်ပြီးတော့တားတရမှာဓာတ်ပုံတွေ background ခံပြီးတော့ထည့်လို့ရတယ် video ပြီးတော့ကောင်းတာတစ်ခုကြတော့ तू อ่ะ video နဲ့ audio ကို split လုပ်ထားတယ်ကိုက audio ပိတ်မလားပြန်ဖွင့်မလားသူ့ဒီ audio ပိတ်ပြီးတော့
ကိုကကိုတွန်းရှင်တဲ့အော်ဒီယိုဒီအနေတွန်းလို့ရတယ် export တော့တဲ့ချိန်မှာလဲဒီမှာ तू က export original နဲ့ export လုပ်လို့ရတယ် original ကို export မလုပ်ချင်ပိတ်မယ်ဒီကောင်ကိုပိတ်မယ် 4K နဲ့လုပ်မလား 2.7K နဲ့လုပ်မလားအဲ့လိုမျိုးနဲ့အကုန်လုံးလုပ်လို့ရတယ်နော်ဒီမှာ export လုပ်မယ်ကျွန်တော် export မလုပ်တော့ဘူးနော် okayပြီးတော့ဒီမှာ option တွေအများကြီးအများကြီး set setting တွေအများကြီးအများကြီးထည့်လို့ရတယ်เนาะ okay ဒီအရာနေ့ကျွန်တော်ကဒီလိုရှင်းပြတဲ့ခါမှာတော်တော်များများ video editing လုပ်ရတဲ့သူတွေအတွက်ကအဆင်ပြေပါလိမ့်မယ်တကယ်လို့များမသိတာရှင်းမရှိတာရှိတယ်လေကျွန်တော်ရဲ့ဟို YouTube channel မှာအောက်မှာ comment လေးကိုချန်ထားပြီးတော့မြင်းမြန်းလုပ်ရတယ်เนาะအတက်နိုင်ဆုံးကျွန်တော်ဖြည့်ပြီးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ပြီးတော့ now application တစ်ခုကsave time eh? no application တခုကိုကျွန်တော်တို့ပြန်သွားမယ်เนาะ no application တခုကိုတခုကြတော့ canva ကိုကြတော့ဒီမှာကျွန်တော်ရဲ့ email နဲ့ချိတ်ထားတဲ့ခါကျတော့အရင်အရှင်ပြေတယ်ကျွန်တော် menu ကိုတွားမယ်ဆိုရင်တော့ဒီမှာကျွန်တော်ရဲ့ email နဲ့ချိတ်ထားတယ်เนาะဒီမှာcreate a design အပေါ်ဆုံးက create a design ကိုချိန်မယ်ကျွန်တော်တို့ကဘာ purpose နဲ့လုပ်မှာလဲကျွန်တော်က presenter ဆိုရင်တော့ presentation ကိုနှိပ်ပါ presentation မှာနှိပ်ပြီးတော့ဒီမှာကျွန်တော်လုပ်ခဲ့တမျှ presentation တွေအားလုံးကဒီမှာ tablet ကျွန်တော် tablet you တုံးခဲ့တဲ့အရာအားလုံးမှန်တမျှကိုဒီမှာပေါ်လာတယ်ကိုကအခြား design ချိန်တယ်ဆိုရင်ကုန်လုံးဒီမှာ तू က free နဲ့ free version ပေးထားတဲ့အရာရှိတယ်အားလုံးတကယ်လို့ဒါပေမဲ့ free version ပြီးတဲ့ဆိုတဲ့ခါမှာအထဲမှာသူတို့က watermark ပါတဲ့ဟာရှိတယ်သူတို့ template ထဲမှာအဲ့လိုမျိုးဓာတ်ပုံတွေကြတော့ကိုက delete ပြီးတော့အခြေရဓာတ်ပုံကိုအစားထိုးပြီးတော့တုံးလို့ရတယ်နော်ဒီကအစုံဆုံးက error မြအပေါ်ထိုးတာကိုနှိပ်မယ် microsoft powerpoint ကိုကျွန်တော်တို့ယူရတယ်ဆိုရင်အားလုံးက free pay page ဘယ်စာမျက်နှာကိုကျွန်တော်ချိန်တဲ့စာမျက်နှာကိုနိုင်ပါမကျဲတဲ့စာမျက်နှာကိုကြော်သွားလို့ရတယ်เนาะဒီတိုင်းရှင် done ဆိုပြီးတော့လုပ်မယ်ကို save download setting ဆိုပြီးတော့ save လိုက်မယ်အဲ့မှာနမုံလည်းမ save ရှင်လည်းရတယ် download ဆိုတာနှိပ်ပြတာနဲ့ကိုရဖုန်းထဲမှာတူ download သွားလိုက်မယ်အဲ့ဒါကိုကဟို laptop ထဲမှာပြန်ကိုမလား no မဟုတ်ရင်ဒီလိုမျိုး download ပြီးတော့ laptop ထဲမှာကိုရထက်စာရင်တော့ကိုကဘယ်လိုလုပ်လို့ရလဲရှင်တော့မိမိရဲ့ laptop ထဲမှာဝင်ပြီးတော့Canva ဆိုတဲ့ application ကို download ဆွဲပါ Canva application ကို download ဆွဲတာနဲ့မိမိရဲ့ email နဲ့ဒီအခုဖုန်းထဲမှာဝင်ထားတဲ့ email နဲ့ laptop ထဲမှာဝင်ထားတဲ့ email ကိုအတူတူသုံးပြီးတော့ဝင်လို့ရတယ်အသုံးပြုလို့ရတယ်ကိုမပြီးခဲ့တဲ့အလုပ်ကိုဆက်လုပ်လို့ရတယ် KineMaster ချက်တော့ကျွန်တော်ဒီမှာအများကြီးကိုယ့်အနေနဲ့ကို project လုပ်လို့ရတယ်ဒီ site 3မျိုးကိုချိုးလို့ရတယ်เนาะ auto နဲ့ကျွန်တော်ပထမဆုံး site ယူမယ်ကျွန်တော်ဟိုတစ်ခုခုကိုဥပမာနဲ့ကျွန်တော်လုပ်မယ်နော်ဒီမှာဒီအရာကို edit လုပ်မယ် okay export လုပ်ချင်မယ်နော်ကျွန်တော်ဒီ export ကိုလုပ်တဲ့ချိန်မှာဒီမှာလည်း 4K နဲ့ရတယ် full QHD နဲ့ရတယ် full HD နဲ့ရတယ်ကို export လုပ်ချင်တဲ့နေရာကိုရွေးပါနော်ဟိုအစမ်းတဘောဆိုရင်အစမ်းတဘောနဲ့ဆိုတော့ full hd ပဲလုပ်ပေးမယ်နော်ဒီမှာ6ဆက်ကိုထားမယ် export လုပ်မယ်အမှမြန်တယ်ကိုလုတ်ထားတဲ့နေရာကိုဟိုကျွန်တော်တို့ပြန် play ချင်မယ်နော် watermark ပါမပါဒီမှာကျွန်တော် edit လုတ်ထားတဲ့ဟာ watermark မပါဘူးနော်ကျွန်တော်ဒီ game master ကိုလိုချင်တဲ့သူများရှိခဲ့ရင် watermark မပါဘဲနဲ့ free နဲ့ရက်ချင်တဲ့သူများရှိရင်အောက်မှာ comment ထဲမှာလာပြီးတော့မေးမြန်းလို့ရတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်poster maker တော့လေဒီတိုင်းပဲ poster maker ရှင်သွားမယ်ဒီမှာကျတော့ Facebook နဲ့ချိတ်လို့မရဘူးသူကဟိုဘာနဲ့မှ account ချိတ်လို့မရဘူးဒါပေမဲ့သူက upgrade to premium ဆိုရင်တော့ဝယ်ဖို့ကအရန်တန်တယ် lifetime တစ်ကြိမ်ဝယ်တာနဲ့သူတို့ပြီးတမျှ tablet တွေကိုအားလုံး free နဲ့သုံးလို့ရတယ်ဒေါ်လာမှာဟို10ကနေစနစ်ဝန်းကျင်ပဲနေမှာ lifetime နဲ့လေအခုကျွန်တော်ရဲ့ဖုန်းထဲမှာ India ငွေနဲ့ပါရခါကြတော့ကျွန်တော်တို့အတိအကျသိလို့မရဘူးမြန်မာငွေနဲ့လည်းဝယ်လို့ရတယ်နော်တကယ်လို့များဝယ်ချင်ရင်အခက်ခဲရှိရင်လမ်းပြတော့ကျွန်တော်ကို contact လုပ်ရတယ် comment ထဲမှာလမ်းမေးလို့ရတယ်နော်ကျွန်တော်က free version ပဲသုံးတယ်အ
editing လုပ်မယ်ဒီမှာ continue editing ကျွန်တော်ရဲ့ဟို channel လေးမှာကျွန်တော်ရဲ့ YouTube channel လေးကိုကျွန်တော် screenshot ပေးရတော့ edit လုပ်စမ်းလုပ်ကြည့်တာဒီမှာကိုက site ကိုကြိုက်တယ်လို့ share လုပ်ရတယ်ချုပ် share လုပ်ရတယ်ဟိုကျွန်တော်ဒီနေရာမှာပြချင်တာတစ်ခုကအားလုံးပြီးသွားပြီမှန်ချက်ကိုချက်မယ်နော်အပေါ်ညာဘက်တောင်းကမှန်ချက်ကိုချက်မယ်ဒီနေရာလေးမှာ view ရဲ့အပေါ်က800ဆိုတဲ့နေရာမှာကိုကဘယ်လောက် site ထားမှာလဲ3000နဲ့ထားရင်လေ resolution ကအရန်ကြီးသွားပြီအရန်ကောင်းသွားတယ်နော်အဲဒီမှာကျွန်တော်တို့သွား view ကြည့်မယ်နော်ကျွန်တော် site ကဘယ်လောက်ရှိလဲဆိုရင်တော့3MB ပုံမှန်ကင်မရာ quality site ဖြစ်သွားပြီနော် 3MB ကြာတော့ဒီမှာသူက site က3000 okay ကိုက no မဟုတ်ရင်တခြား design နဲ့ကိုကလုပ်ချင်တယ်ဆိုရင်တော့အပေါ်နာမှာသွားမယ် no ကိုပြန်သွားမယ်ကိုကတစ်ခုခုဆွဲချင်တယ်ဆိုရင် create new ကိုသွားမယ်ဒီမှာ create new ရှိတယ် continue editing ရှိတယ် create new ကိုသွားမယ် image ကို create လုပ်မလားဒီမှာသူအကုန်လုံးတုံးလို့ရတဲ့ poster flight logo instagram telegram ကိုအကုန်လုံး a4 size နဲ့လုပ်မလား customer site မှာကိုရွေးချယ်ခြင်းတဲ့ site ကိုရေးပါ2400 ठी သူကလုပ်လို့ရတယ်နော်တမ်လက်ကိုကျွန်တော်ဘယ်လိုသုံးပြမလဲဆိုရင်တော့ဒီမှာသူကပြီးထားတဲ့အရာထဲမှာအပေါ်နားလေးမှာသူတို့ဓာတ်ပုံအပေါ်နားလေးမှာ crown ပုံ crown ပါတဲ့ဟာဆိုရင်တော့ free မဟုတ်ဘူး crown မပါတဲ့ဟာဒီမှာ business card တွေထဲမှာကျွန်တော်ဘာသုံးလို့ရလဲဆိုရင်ဒီ free ပြီးထားတဲ့ edit continue လုပ်မယ်ဒီမှာကိုကြိုက်တဲ့ဟာထည့်လို့ရတယ်ဒီ satan ဒီကိုအကုန်လုံးပြောင်းထည့်လို့ရတယ်နော် edit လုပ်ထည့်လို့ရတယ်ဒီညမှာတကယ်လို့များဒီအခုကကျွန်တော်ပြချင်တာကဘာရည်ရွယ်ပြီးတော့ပြလဲရှင်တော့ဒီ application လေးခုကမရှိမဖြစ် social media တမားတွေ social အထူးသဖြင့် social media တမားနဲ့ video editing တမားတွေအတွက်အထောက်ကူအရန်ပြတဲ့ application လေးမျိုးရှိပါလေးမျိုးဖြစ်ပါတယ်ဒီ application လေးမျိုးနဲ့ပတ်သက်ပြီးတော့ကိုကနားမလဲတာရှိခဲ့ရင်ကိုကပို့ပြီးတော့ဟိုဒီထက်တိချင်ရင် tutorial အနေနဲ့လည်းကျွန်တော်လုပ်ပြီးတော့ရတယ်လိုအပ်တာရှိရင်ကျွန်တော်ရဲ့ comment မှာစာလေးချထားပြပါနော်အားလုံးကိုကျေးဇူးတင်ပါတယ်